ိုးရင်နှုံနေရမြမမင်းကလေးတွေအလှပအတွက်တနခါကိုဆွဲမြဲစွာအသုံးပြုလာကြပါတယ်။အခုတော့တနခါချိုက်တဲ့သဲတို့လိုမင်းကလေးတွေအတွက်ဘယ်လားထုတ်လိုက်တဲ့ကူရှင်လေးရှိနေပြီဆိုတော့ကူရှင်လေးကိုပုတ်ပုတ်ပြီးလိမ့်လိုက်ရင်မောင်နဲ့တွေ့ဖို့အတွက်အဆင်သင့်ဖြစ်ပြီပေါ့။မင်္ဂလာပါ။ကျွန်တော်နာမည်ကတော့ဇော်ဦးပါ။ကျွန်တော်ဖုန်းတဲ့နံပါတ်တော့နံပါတ်9ပါ။ခက်ခဲရတော့ကိုဆိုနေချမ်းပုံစံရောဆိုနေချမ်းမဟုတ်တဲ့ပုံစံရောဆိုတော့ပြန်ဝဲအဆင်လာရဆိုတော့တော်တော်လေးခက်ခဲပါတယ်အဲ့ဒီဘက်မှာပဲကိုယ်ကောင်းလုံးကြိုးစားပြီးတော့လုပ်ခဲ့ပါတယ်ဗျဟုတ်ကဲ့မြန်မာအိုင်တော့ဟိုမနစ်ကတည်းကပြန်ဝင်ဒါပေမဲ့ဒီနေ့မှစပြီးတော့ပြန်ဘူးတာပါဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်တော့ဘလို့တွေ့ချင်အောင်လုပ်ရလဲဒါပေမဲ့ just name မနစ်ကိုအနီးကပြန်လုပ်ရဆိုတော့ဟုတ်ကဲ့တင်ချလို့ရပါဆိုတော့သူတို့ကဘလို့တွေ့ချင်အောင်လုပ်ရလဲဟုတ်ကဲ့သူတို့ရပညာတွေပေါ့နော်အဓိကပညာတွေအများကြီးရပါတယ်ဟုတ်ကဲ့သူအနေနဲ့တချင်းဘလို့တွေ့ချင်အောင်လုပ်ရလဲကျွန်တော်နဲ့ slow roll လေးပို့ပြီးတော့အားသားမှာဟုတ်ကဲ့ဒီတော့တဲ့ဆရာပဲမပါဝင်ခင်တော့ဟုတ်ကဲ့ဒီလေးကတော့ပြောတဲ့အမှာပါတယ်လို့ပြောတဲ့ချိန်မှာဒီလေးအနေနဲ့သိပြီးရောတော့ရဲ့ပုံစံလေးမရှိဘူးပါဟုတ်အဲ့ဒါလည်းတော့ကျွန်တော်အဲ့ဒါမျက်နှာမှာမပေါ်ွားတာထင်တယ်ကျွန်တော်ရင်ထဲမှာတော့တော်တော်ပြောနေရပြီဟုတ်ကဲ့မျက်နှာမှာမပေါ်လိုက်တာနေဟုတ်ကဲ့ပါရှင်းရှင်းပြောတော့နော်ဒီတစ်ချက်ဆိုပြီးပို့ပြီးတော့ခက်ခဲလာတော့ဟုတ်ကဲ့ဟုတ်ကဲ့ကဲကျွန်တော်အဲ့ဒါတော့အပတ်တိုင်းအပတ်တိုင်းမှာအကောင်းဆုံးကြိုးစားပြီးတော့အကောင်းဆုံးရှင်ပြိုင်သွားပါမယ်။ကျမကြီးကတော့အေးတဲ့ဒါအေးတဲ့နေရာမတော့ဘူးနော်။ဒါအေးတဲ့နေရာမတော့ဒါအပူရင်လည်းကျွန်တော်အပြင်မထွက်ဘူး။ဟုတ်ကဲ့အဲ့ဒါလေးပဲ။အကုန်လုံးပဲ။အကုန်လုံးကောင်းလို့ဒီစင်တီပါလာကြားလာဆိုတော့ကျွန်တော်အကုန်လုံးကိုလေးစားပါတယ်။ဟုတ်ကဲ့